ကျွန်တော်ကျမတို့နဲ့အတူရှိတော်မူသောအီမာနွေလဖခင်ကိုရောဖခင်ရဲ့ဂုဏ်တော်ကိုချီးမွမ်းပါတယ်ကိုရောဖခင်သည်အသက်ရှင်တော်မူသောဖခင်ကိုရောဖခင်သည်ဤလောက၌လူစားတိကိုခံယူ၍ကျွန်တော်ကျမတို့ကိုလာရောက်ကယ်တင်တော်မူသောဖခင်ဖြစ်တော်မူပါ၏ဂုဏ်တော်ကိုချီးမွမ်းပါ၏ယေရှုတော်ချီးမွမ်းပါ၏ကျွန်တော်ကျမတို့အသက်တာတစ်လျှောက်လုံးလှမ်းတဲ့ခြေလမ်းတစ်လမ်းစီအသက်ရှင်တဲ့နေ့ရက်တရက်စီတလားစီတစ်နှစ်စီကိုရရှင်ဖခင်သားသမီးတို့နဲ့အတူရှိတော်မူတယ်ယေရှုတော်ကိုချီးမွမ်းပါတယ်ကိုရဖခင်ကျွန်တော်ကျမတို့ဒီလေယနေ့2021ခုနှစ်ဒီဇင်ဘာလမွေးဖွားတော်လှရာသီကိုသားသမီးတို့ချင်းချင်းဝင်ရောက်ရပြီးဖြစ်တဲ့အတွက်ယေရှုတော်ကိုချီးမွမ်းပါတယ်ဒီတို့တော့အချိန်ဒီမှာဖြစ်ပါလေစေသားသမီးတို့ဤကဲ့သို့အသက်ကြာဖြင့်တက်ရှင်ရှောက်နှံရသည့်အခွင့်ကိုပေးသည့်အတွက်ယေရှုတော်ချီးမွမ်းသလိုမွေးလေးတော်လာရသည်မှာလေသားသမီးတို့ဤကဲ့သို့ဆင်နွှဲရသည့်အခွင့်ဂုဏ်တော်ချီးမွမ်းရသည့်အခွင့်အတူတကွဆုတောင်းပတနာပြုရသည့်အခွင့်အတွက်ယေရှုတော်ကိုချီးမွမ်းပါれကိုရောဖျားလောကကိုကြွဆင်လာခြင်းသားသမီးတို့ကိုငြိမ်သက်ခြင်းပေးခြင်းငြိမ်ဝတ်စေခြင်းယေရှုတော်ချီးမွမ်းနေလူသားတိုင်းမေတ္တာကရုဏာရှိစေဖို့အတွက်လည်းကိုရရှင်ဖျားပေးတော်မူတဲ့မေတ္တာရှင်ကရုဏာရှင်ငြိမ်သက်ခြင်းရှင်ဖျားရှင်ကိုကျွန်တော်ကျမတို့မွေးဖွားလာခြင်းကိုကြည်ဆူရတဲ့အခွင့်အတွက်လည်းယေရှုတော်ကိုချီးမွမ်းနေ။ဤလာရသည့်အတွက်ကိုရောယေရှုတော်ချီးမွမ်းခြင်းနဲ့တကွသာသမီတို့ဤရှေ့ဆက်အသက်တာဤမွေးလေတော်ကိုကျိုးဆူဂုံပြုသည့်အသက်တာကိုရရှင်ဖျားဆက်လက်၍ကောင်းချီးပေးသနာတော်မူပါ။အေးမွေးလေတော်မှာကိုရောဖျားသည်ကျွန်တော်ကျမတို့ကိုကားတော်ကိုပေးသနာတော်မူပါတယ်။သားသမီးတို့ကိုအပြစ်မှကယ်တင်ဖို့အတွက်တပါးဒီတော်သားတော်ကိုစွန့်တော်မူသည့်အရှင်ဖြစ်တော်မူတဲ့ယေရှုတော်ကိုချီးမွမ်းပါတယ်။သားသမီးတို့ကိုအကောင်းဆုံးလက်ဆောင်ကိုကိုရောဖျားပေးတော်မူပါတယ်။သားသမီးတို့သည်အကောင်းဆုံးသောလက်ဆောင်ကိုလက်ခံရရှိပြီးတော့မှယုံကြည်မျှော်လင့်တဲ့ကယ်တင်ခြင်းကိုခံစားရသည့်အတွက်ယေရှုတော်ချီးမွမ်းသလိုကျွန်တော်ကျမတို့ဒီလည်းတူနဲ့တူဤရရှိသည့်လက်ဆောင်ဤရရှိသည့်သာသမီတို့ရဲ့ယေဒနာကိုရရှင်ဖျားသူတစ်ပါးတို့အားပြန်လည်ဝင်မြနိုင်ရသောအခွင့်ကိုချပေးမာစသနာရမှုပါကိုရရဲ့ချစ်ချင်းသာသမီတို့ခံယူရရှိသလိုသူတစ်ပါးတို့အားချစ်ချင်းပေးနိုင်သောသူများဖြစ်စေပါကိုရဖျားထံတော်မှဝမ်းမြောက်ခြင်းပျော်ရွှင်ခြင်းငြိမ်သက်ခြင်းကိုလက်ခံရရှိသလိုသူတစ်ပါးတို့အားဝမ်းမြောက်ခြင်းပျော်ရွှင်ခြင်းငြိမ်သက်ခြင်းကိုဝေငှတော်သူများဖြစ်စေရန်မာစပေးသနာတော်မူပါသူတစ်ပါးတို့အားကိုယ်တော်ရဲ့အလင်းကိုပြန်လည်၍ထွန်းလင်းပေးနိုင်တော်သူတို့တယောက်စီဖြစ်စေရန်မာစပေးသနာတော်မူပါသူတစ်ပါးတို့အားကူညီမာစတော်သူကျွန်တော်ကျမတို့ဤမျက်စီတို့သည်လည်းသူတစ်ပါးတို့ဤလိုအပ်ကိုယ်ကိုမြင်စေတော်သူကျွန်တော်ကျမတို့ဤနားသည်လဲသူတစ်ပါးတို့ဤလိုအပ်မှုကိုကြားစေနိုင်တော်သူကျွန်တော်ကျမတို့ဤလက်များတို့သည်လဲသူတစ်ပါးတို့အားပေးကမ်းလှူဒန်းနိုင်တော်လက်များဖြစ်စေတော်မူပါကျွန်တော်ကျမတို့ဤခြေများသည်လဲလိုအပ်နေတော်သူများထံတော်သို့ရှောက်လန်းတော်ခြေများဖြစ်စေတော်မူပါကျွန်တော်ကျမတို့ဤနှလုံးသားတို့သည်သူတစ်ပါးတို့ဤလိုအပ်ခြင်းကိုသိမြင်၍ခံစားလက်သူတစ်ပါးတို့အားပေးကမ်းဆင့်ကျဲနိုင်သောစိတ်ရှိစေရန်အတွက်နှလုံးသားများရှိနိုင်ရန်အတွက်ကိုရရှင်ဖျားသာသမီတို့၏စိတ်နှလုံးသားကိုခန္ဓာအလုံးကိုကိုရရှင်ဖျားအသုံးပြု၍သူတစ်ပါးတို့အတွက်အလင်းကိုဖြစ်စေပါသူတစ်ပါးအတွက်မင်္ဂလာရှိစေသောအရာများဖြစ်စေပါသူတစ်ပါးတို့အတွက်စားအလင်းဖြစ်စေတော်မူပါသူတစ်ပါးတို့အတွက်အမှန်ပင်အကူအညီအထောက်အပံ့အမအစဖြစ်စေသောသူများဖြစ်စေရန်မာစပေးသနာတော်မူပါအီမွေးနေတော်မသည်သာသမီတို့ရှစ်ဆက်အသက်တာများသည်လေကိုရရှင်ဖျားရဲ့ဘုန်းတော်နာမတော်ကိုထွန်းလင်းလက်ကိုရရှင်ဖျားအတွက်အသီးကိုတီးသောကိုရရှင်ဖျားအတွက်မှုန့်ကြံသောယနေ့ကိုရရှင်ဖျားအတွက်သူတစ်ပါးအားမေတ္တာကိုစီးဆင်းစေသောသူများဖြစ်စေရန်အတွက်မာစပေးသနာတော်မူပါ၏အကြောင်းနာမတော်ကိုအမိပြု၍အလုံးယိုတည်စွာဖြင့်ဆုတောင်းထနာပြုကြပါれဖခင်အာမင်အလုံးမဲပျော်ရွှင်စရာကောင်းတဲ့ခရစ်စမတ်ပါလို့နှုတ်ခွန်းဆက်တာပါれ2021ခုနှစ်အတွက် The Life Ministry ကနေပြီးတော့စီစဉ်တင်ဆက်တဲ့ Christmas Review ကိုးကွယ်ခြင်းအစီအစဉ်ကိုကျွန်တော်အတူတကွ
ပါဝင်ပြီးတော့ဝိပုကိုးကွယ်နေကြတာဖြစ်ပါတယ်ဒီကနေ့မှာတော့ဖြင့်ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး1အပိုင်ငယ်21 22 23မှာပါတဲ့အကြောင်းအရာလေးကိုအခြေပြုပြီးတဲ့အခါမှာ2022ခုနှစ်မှာအကောင်းဆုံးသောခရစ်မတ်လက်ဆောင်ကိုဘယ်လိုပေးကြမလဲဆိုတဲ့အကြောင်းကိုကျွန်တော်အတူတကွစဉ်းစားပြီးတော့ခွန်အားယူသွားကြမှာဖြစ်ပါတယ်ခရစ်မတ်လို့ပြောလိုက်ပြီဆိုလို့ရှိရင်ဟာခရစ်ယာန်ဖြစ်တဲ့သူရောခရစ်ယာန်မဟုတ်တဲ့သူတွေတော့မှမျက်နှာလေးတွေပြုံးသွားထက်ကြပါတယ်ဘာဖြစ်လို့လဲဆိုတော့ခရစ်မတ်ဆာအလွန်ပျော်စရာကောင်းတဲ့ပွဲတော်ဖြစ်တယ်လို့အားလုံးကလက်ခံထားကြလို့ပဲဖြစ်ပါတယ်ဥပမာအဖြစ်ခရစ်မတ်ဆာပွဲတော်ဒီအဆောင်ရောင်တွေအကုန်ခမ်းနားတဲ့ခရစ်မတ်ဆာတခြားပွဲတော်နဲ့မတူပါဘူးဥပမာအဖြစ်ခရစ်မတ်မှာသူ့တခြင်းတက်တက်ရှိတယ်ဟာသူ့ရဲ့တစ်ပင်ရတက်တက်ရှိတယ်သူ့ရဲ့အလှဆင်တဲ့ပစ္စည်းတွေတက်တက်ရှိတယ်ဟာသူ့ရဲ့စားပွဲတောက်ပွဲတွေနဲ့ဟာလူတွေကပျော်ရွှင်ကြတယ်ဆိုပြီးတော့ခရစ်မတ်လို့ပြောလိုက်ပြီဆိုတာနဲ့အားလုံးကအလိုလိုပျော်ရွှင်စရာကောင်းတဲ့ပွဲတော်တစ်ခုကိုငါတို့တွေဆင်နွှဲနေကြရပါတယ်လို့ခံစားမိတဲ့စိတ်အခြေအနေတွေရှိတတ်ကြပါတယ်ဒါကြောင့်မလို့ဒီနေ့ခရစ်မတ်မှာအဲ့လိုအရာတွေထွက်ပိုကောင်းတဲ့အကောင်းဆုံးသောလက်ဆောင်ကိုကျွန်တော်တို့ဘလို့ပြင်ဆင်ပြီးတော့ပေးမလဲဆိုတာကိုအတူတူဒီနေ့ကျွန်တော်နားထောင်ပြီးတော့ခွန်အားယူသွားဖို့ရန်အတွက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့တရားဟောချက်အစကလေးမှာကျွန်တော်ဟာဝိထုနေတဲ့ပုတ်အကြောင်းပြောပြချင်ပါတယ်အမေရိကန်နိုင်ငံမှာအင်တာမကဘာကျော်တဲ့ဝိထုတို့ရေးတဲ့စာရေးဆရာတယောက်ရှိပါသူ့နာမည်ကအိုဟင်နရီလို့အမည်ရပါတယ်ကျွန်တော်ပြောပြချင်တဲ့သူ့ရဲ့ဝိထုလေးကတော့ဝုထုရဲ့ခေါင်းစဉ်လေးကတော့ Christmas lesson ပေါ့နော် The gift of Maggie လို့အဓိပ္ပာယ်ရပါတယ်ပညာရှိတွေရဲ့ယူဆောင်လာတဲ့ lesson လို့တိတိကျကျဘာသာပြန်လို့လည်းရပါတယ်အဲ့တော့အဲ့ဝုထုလေးရဲ့အစမှာဆိုလို့ရှိရင်နယူးယောက်မြို့တော်ကြီးမှာဟလာနွမ်းပါကြတဲ့ကောင်လေးနဲ့ကောင်မလေးရဲ့နှစ်ယောက်နဲ့အစပြုတ်ပါတယ်သူတို့နှစ်ယောက်ကတူတူမြစ်တာမျှနေကြတဲ့ချစ်သူနှစ်ဦးလည်းဖြစ်ပါတယ်ကောင်မလေးကစပြီးတော့စဉ်းစားတယ်ဟလာကောင်လေးတို့ဒီနေ့ Christmas မှာငါဘာအကောင်းဆုံး lesson ပေးနိုင်မလဲလာပတ်စံလည်းအများကြီးမရှိပြန်ဘူးဒီပတ်စံအောင်လည်းဘယ်လိုရှာရမလဲလို့စဉ်းစားတယ်အဲ့တော့ကောင်မလေးမှာဘာထူးခြားချက်ရှိလဲဆိုအင်မတန်ရှည်ပြီးတော့အင်မတန်လှတဲ့သဘင်ရှိတယ်အဲ့ဒီသဘင်ကသူ့ရဲ့ကောင်လေးရဲ့မျက်နှိုးရသင်္ကေတတစ်ခုလည်းဖြစ်တယ်ဒါမှမဟုတ်လည်းဒီနှစ်မှာတော့ငါပတ်စံလည်းမရှိဘူးဒီသဘင်ကိုဖြတ်ပြီးတော့ရောင်းလိုက်လို့ရှင်တော့ငါပတ်စံရမယ်အဲ့ဒီပတ်စံလေးနဲ့ချစ်သူကောင်လေးတို့ကောင်းတဲ့လက်ဆောင်ဝယ်ပေးရင်ကောင်းမယ်လို့ကောင်မလေးကစဉ်းစားနေတဲ့အချိန်မှာတပြိုင်တည်းကောင်လေးကလည်းကောင်မလေးတို့အကောင်းဆုံးလက်ဆောင်ကိုဘလို့ပေးနိုင်မလဲဆိုတာသူကလည်းစဉ်းစားနေပါတယ်သူစီမှာတော့ဘာရှိလဲဆိုလို့ရှိရင်သူ့အဖိုးကနေတဆင့်သူ့အဖေသူ့ဖေကနေဆင့်သူ့ကိုအမွေပေးထားတဲ့အမျိုးအစားကောင်းတဲ့နိုင်လေးတစ်လုံးရှိတယ်ဒါပေမဲ့နိုင်လေးမှာလက်ပတ်ကျိုးမရှိဘူးအဲ့တော့လက်ပတ်ကျိုးမရှိလို့ငါသိမ်းထားရတဲ့အတူတူဒီနိုင်လေးကိုရောင်းပြီးတော့အင်မတန်မှလှတဲ့ငါရဲ့ချစ်သူရဲ့သဘင်အထက်မှာဆင်မြန်းဖို့အတွက်သဘင်အရှိကြီးကိုစီးနှောင်ဖို့အတွက်အင်မတန်လှတဲ့ကလေးလေးကိုငါဝယ်ပေးလိုက်ရင်တော့သူလည်းဒီနေ့ခရစ်မတ်မှာပျော်မှာပဲလို့စဉ်းစားပါတယ်အဲ့ဒီလိုနဲ့ကောင်မလေးကလည်းအိမ်ကနေထွက်သွားတယ်သပင်ရောင်းတဲ့ဆိုင်ဒီမှာသူ့ရဲ့သပင်သွားရောင်းလိုက်တယ်ရတဲ့ငွေကြေးလေးနဲ့သူကဘာလက်ဆောင်ဝယ်မလဲလို့စဉ်းစားတဲ့ခါမှာသူကဘာသတိရလဲဆိုတော့အော်သူ့ရဲ့ချစ်သူကောင်လေးရှိမှမဝတ်ဖဲတင်းထားတဲ့နိုင်အိမ်လေးရှိတာပဲတဲ့ဟလာသူကကျိုးလေးကိုဝယ်ပေးလိုက်လို့ရှင်သူသိပ်ပျော်မှာပဲဆိုပြီးတော့နိုင်ကျိုးလေးတစ်ခုကိုရသမျှပတ်စံနဲ့သူကဝယ်ပြီးတော့လက်ဆောင်ဖြစ်ဝယ်လိုက်ပါတယ်ကောင်လေးကလည်းအဲ့ဒီအချိန်မှာကောင်မလေးတို့ကသူ့ရဲ့နိုင်အင်လေးကိုသွားရောင်းပြီးတဲ့အခါမှာကလစ်လေးသဘင်ရှိမှာစီးနှောင်ဖို့အတွက်ကလစ်လေးတစ်ခုကိုဝယ်ပါတယ်အဲ့တော့အဲ့ဒီနေ့က24ရက်နေ့ညနေဖြစ်တယ် Christmas Eve လို့ပြောပါတယ် Christmas အကျိုးညနေခင်းမှာသူတို့ချစ်သူနှစ်ယောက်ကတွေ့ဖို့အတွက်ချင်းချက်ထားတာဖြစ်တယ်တယောက်တယောက်လက်ဆောင်ပေးကြအဲ့တော့ဝတ္ထုရဲ့အဆုံးမှာတော့သူတို့နှစ်ယောက် Christmas လက်ဆောင်ပေးဖို့အတွက်တွေ့ကြတဲ့အဆုံးနဲ့ဝတ္ထုရေးတဲ့လူကအဆုံးတတ်ထားပါတယ်သူတို့နှစ်ယောက်တယောက်တယောက်ဘာဒီပြောလဲဆိုတာကိုမပြောပြတော့ဒါပေမဲ့ကျွန်တော်တို့ဝိထုဖတ်တဲ့သူတွေကတော့နားလည်နေပြီသူတို့နှစ်ယောက်တွေ့တဲ့အခါမှာကောင်ကလေးဝယ်လာတဲ့သူ့ရဲ့ချစ်သူရဲ့အင်မတန်လှပတဲ့သဘင်ရှိမှစီးနှောင်ဖို့ရန်အတွက်ကလစ်ကလေးကအလဟသဖြစ်သွားတယ်ကောင်မလေးရဲ့သဘင်တူတူလေးဖြစ်သွားပြီးတော့ကောင်လေးအတွက်ကောင်မလေးဝယ်လာတဲ့나이လက်ပတ်ကျိုးလေးကလည်း나이အိမ်မရှိတော့တဲ့အတွက်အလဟသဖြစ်တယောက်ကိုတယောက်အကောင်းဆုံးပေးခြင်းနဲ့လက်ဆောင်ဟာတယောက်စီမှာမအံဝင်ခွင့်ကြမဖြစ်ပါဘူးဆိုတဲ့အကြောင်းကိုခရစ်မတ်ကာလမှာဒီဝိထုရေးတဲ့ဆရာကဒီဝိထုလေးတပုတ်အားဖြင့်ကျွန်တော်တို့ကိုဒီသတင်းစကားလေးပေးပါတယ်အဲ့ဒီသတင်းစကားလေးကိုကျွန်တော်ယူတဲ့အခါမှာခရစ်မတ်တဲ့အကောင်းဆုံးလက်ဆောင်ကဘာလဲအင်မတန်ကြီးတဲ့ကားလေးလားအင်မတန်များတဲ့ပိုက်ဆံလေးလားအင်မတန်ကောင်းပါတယ်လို့လူတွေပြောနေတဲ့တယ်လီဖုန်းလေးလားကွန်ပျူတာလေးလားဘာတွေလဲ
ကျွန်တော်တို့ပေးလိုက်တဲ့အကောင်းဆုံးလက်ဆောင်ဟာရရှိသွားတဲ့လူတို့အကောင်းဆုံးပါလို့အာမခံချက်ရရှိတဲ့ဟာမျိုးကိုဒီနေ့ကျွန်တော်တို့ကပေးဖို့လိုအပ်နေပြီဆိုတာကိုဒီနေ့ကျွန်တော်တို့ဆက်ဆက်ပြီးတော့စဉ်းစားရအောင်ရှင်မတ်သခရစ်ကျမ်းအခန်းကြီး1အပိုင်းငယ်22ကိုစ21ကိုစဖတ်ပါမယ်တားယောက်ကြောင့်ကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မည်သူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းမွန်တမန်ဆို၏အပိုင်းငယ်21ကတော့ယောသက်သည်မာရိရဲ့သတင်းကိုကြားပြီးတဲ့အခါမှာသူဟာတသက်ချစ်သူတသက်ရှိနေပြီနဲ့တူပါတယ်ငါ့ကိုတော့မချစ်မခင်မနစ်သက်တော့အဲ့တော့ငါသူ့ကိုဘာမှပြဿနာမရှာဘဲနဲ့တိတ်တဆိတ်သူ့နဲ့ငါနဲ့ဇလံကိုငါပြီးလိုက်ရင်သူလည်းသူ့ချစ်သူနဲ့ပြောပါစီတော့ဆိုပြီးတော့ယောသက်ကကြေကွဲပြီးတော့အိပ်ပျော်သွားတဲ့အချိန်မှာကောင်းကင်တမန်ကယောသက်ကိုလာပြီးတော့မာရိကိုထိမ်းမြှောက်ဆောင်နှင်းမှာเนาะပြီးတော့ပရိသတ်ရှိနေတာကလည်းပြဿနာမဟုတ်ပါဘူးဖရာသခင်ရဲ့အစီအစဉ်ပဲဖြစ်ပါတယ်တားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မည်သူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမယ်ဆိုတဲ့သတင်းစကားကိုလာပြောတဲ့ကြမ်းကြက်ကလေးဖြစ်ပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ဘာကိုတွေ့နိုင်လဲဆိုရင်တော့တားယောက်ျားကိုဖွားမြင်မယ်ထိုသားကမိမိရဲ့လူတို့ကိုအပြစ်မှကယ်ချွတ်မည်သူဖြစ်တယ်အဲ့ဒီကြောင့်လို့သူ့ရဲ့နာမည်ကိုယေရှုဟူသောနာမည်ဖြင့်မှဲ့ရယေရှုဆိုတဲ့စကားလုံးရဲ့အတိတ်ပဲကိုတိုက်ရိုက်ပြန်ဆိုတဲ့အခါမိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူလို့ကျွန်တော်တိုက်ရိုက်ပြန်ဆိုလို့ရပါတယ်ဆက်ပါမယ်အခန်းကြီး22နှစ်ထိုအကြောင်းရဟူမူကသာရဖျားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမိအကြောင်းဒီဒီလိုကိစ္စဒီလိုအခြေအနေတွေဖြစ်လာတာအခုမှဖြစ်လာတာမဟုတ်ဘူးတဲ့သာရဖျားသည်ဟိုးရှင်းမစွာကပင်ပရောဖက်တွေအဖြစ်ဒီလိုဖြစ်လာမယ့်အကြောင်းကိုဗျာဒိတ်ထားထားပြီးသားဖြစ်ပါတယ်လို့ပြောတယ်အော်ကျွန်တော်တို့ကတော့အခုမှသိရတယ်ဘလို့လေအပိုင်ငယ်23ကိုဆက်ရအောင်ဖြာလေးတော်အချုပ်မူကကြီးရှုတော်သူတို့သမီးကညာသည်ပရိသတ်တွေဆွဲ၍တားယောက်ျားကိုဖွားမြင်လက်တန့်ထိုသားကိုအေမာနွေလအမည်ဖြင့်မယားချလက်တန့်ဟုလာသည်အေမာနွေလအငတ်ကငါတို့နှင့်အတူရှိတော်မူသောဖျားသခင်ဟုဆိုလိုသည်အဲ့တော့အပိုင်ငယ်21နဲ့23မှာဆိုရင်ယေရှုဟုသောအမည်ဖြင့်မှဲ့မယ်ယေရှုရဲ့အတိတ်ကမိမိလူတို့ကိုအပြစ်မှကယ်ချွတ်တယ်လို့ပြောတယ်အပိုင်ငယ်23မှာကျတော့အီမာနွေလအမည်ဖြင့်မှတ်ရမယ်အီမာနွေလအနက်ကငါတို့နဲ့အတူရှိတော်ဖခင်အဲ့တော့ဖခင်သခင်ဒီကျွန်တော်နဲ့အတူရှိပြီးတော့ကျွန်တော်တို့ရဲ့အပြစ်တွေအားလုံးကနေပြီးတော့ကယ်နှုတ်ယူဆောင်သွားမယ်ဆိုတဲ့အဓိပ္ပာယ်ကိုအပိုင်ငယ်21နဲ့အပိုင်ငယ်23ကိုဖတ်ပြီးတော့ကျွန်တော်နားလည်ရပါတယ်ချစ်စွာသောညီကိုမောင်မတို့အပိုင်ငယ်22မှာကျတော့ဟိုးရှင်းမစွာကပင်သာရဖခင်ဒီပရောဖက်တွေအားဖြင့်ပြင်ဆင်ထားတယ်ဆိုတော့ဘလို့အဓိပ္ပာယ်နဲ့အပိုင်ငယ်22ကမှာပြောတယ်လဲဆိုတာကိုလည်းဒီနေ့ကျွန်တော်အတူတူလေ့လာဖို့ရန်တော့ဖြစ်ပါတယ်။ဟေရှာအနာဂတိကျအခန်းကြီး9အပိုင်ငယ်14ကိုလည်းဖတ်ပြခြင်းပါတယ်။ထို့ကြောင့်သာရဖျားစီကိုတော်တိုင်းနမိတ်လက္ခဏာကိုသင်တို့အားပေးတော်မူမည်ကြည့်ရှုလော။သရိုသမီးကညာစီပရိသတ်တွေဆွေး၍တားယောက်ျားကိုဖွားမြင်လက်ထက်ထိုသားကိုအေမာနွေလအမည်ဖြင့်မှဲ့ရလက်ထက်။ဟေရှာအနာဂတိကျအခန်းကြီး9အပိုင်ငယ်14မှာပြောထားတဲ့ကြမ်းကြက်ကိုရှင်မသက်ခရင်ကျအခန်းကြီး1အပိုင်ငယ်22နဲ့23မှာရှင်မသက်လို့ပြောတဲ့သခင်ယေရှုခရစ်တော်ရဲ့အကြောင်းကိုမှတ်တမ်းတင်တဲ့ပုဂ္ဂိုလ်သူတော်စင်ကြီးကနေပြီးတော့ဒီနေရာမှာဓမ္မဟောင်းကျမ်းစာကိုပြန်ကိုးကားပြီးတော့ဒီအဖြစ်ပြက်တွေပေါ်မှာပြန်ပြီးတော့ပေါ်ပြထားတယ်ဆိုတာကျွန်တော်တို့တွေ့မြင်နိုင်ပါတယ်အဲ့တော့လောကကိုသခင်ယေရှုခရစ်တော်ဖျားကြွလာတဲ့အကြောင်းကိုလွန်ခဲ့တဲ့ရှင်းနှစ်ပေါင်းများစွာတည်းကသာရဖျားသည်ပရောဖက်များအားဖြင့်ပရောဖက်ပြုခဲ့တဲ့နောက်အနာဂတ်မှာဖြစ်ပွက်အရာကိုကြိုပြီးတော့ဟောကြားမိန့်မွတ်ခဲ့တယ်ဆိုတာကိုကျွန်တော်ဒီနေရာမှာနားလည်နိုင်ပါတယ်။နောက်တစ်ခုကတော့ဖြင့်တမန်ကျမ်းစာကိုလေ့လာကြတဲ့ပညာရှင်တွေကပရောဖက်ကြီးဟေရှာယအသက်ရှိထင်ရှားရှိစဉ်ကာလနဲ့သခင်ယေရှုခရစ်တော်ပြလောကကိုဆင်းကြွလာတဲ့ကာလကိုအနည်းဆက်ဆုံးခန့်မှန်းကြတဲ့အခါမှာနှစ်ပေါင်း600ကနေပြီးတော့800အတောအတွင်းမှာဖြစ်နိုင်တယ်။ကျွန်တော်နှစ်ပေါင်း600နဲ့ပဲတွက်မယ်ဆိုရင်တော့မှလူသားမျိုးဆက်က89ဆက်လောက်ဖြစ်တယ်လို့ကျွန်တော်တို့အကြမ်းမင်းအဖြစ်တွက်ချက်လို့ရပါတယ်။နှစ်ပေါင်း600ကြီးများတော့ကိစ္စတစ်ခုကိုကျွန်တော်တို့လုပ်မယ်ဆိုရင်ကျွန်တော်တရက်လောက်ကြိုတင်ပြင်ဆင်ပြီးလုပ်ရင်ကျွန်တော်ကိုကျွန်တော်တော်ဟုတ်လာပြီထင်တာ။ဒါမှမဟုတ်တလလောက်ကျွန်တော်ပြင်ဆင်ပြီးလုပ်တယ်ဆိုရင်တော့ငါတော်တော်ဟိုစီးကန်းရှိတယ်လို့လို့ထင်တယ်။တစ်နှစ်ပြင်ဆင်တဲ့လူရှိတယ်။ဆယ်နှစ်လောက်ပြင်ဆင်ပြီးလုပ်တယ်ဒါမှမဟုတ်နှစ်ပေါင်း100ကြိုတင်ပြင်ဆင်ပြီးတော့လုပ်တဲ့အလုပ်တော့မရှိတော့ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့တက်တန်းကလူတက်တန်းအလုံးစုံရှိ80 80ပြားမြလောက်ပဲရှိပါတယ်။အဲ့တော့ဖျားသခင်ကတော့လောကကိုသူ့ရဲ့တပါးသောသားတော်ကိုဆီလွတ်ပြီးတော့ဟလာ
အတူတူရှိပြီးတော့အပြစ်တွေကိုကယ်ချွတ်ပေးမဲ့တပါးတော်သားတော်ကိုဆီလွတ်တဲ့အမှုအရာမှာတော့ဖြင့်ဘုရားသခင်ဟာနှစ်ပေါင်း600ခန့်မြလောက်ကြိုတင်ပြင်ဆင်ပြီးတော့မှလောကထဲကိုသူ့ရဲ့တပါးတော်သားတော်ကိုဆီလွတ်ခဲ့တယ်။ချစ်စွာသောညီကောင်မောင်နှမတို့2021ခုနှစ်ရဲ့ခရစ်စမတ်အချိန်ခါတမယမှာကျွန်တော်တို့ပေးနိုင်တဲ့အကောင်းဆုံးသောလက်ဆောင်ဟာဘာဖြစ်မလဲဆိုတဲ့မေးခွန်းကိုကျွန်တော်အစတော့မေးခဲ့ပါတယ်။ပတ်စံနေလားကောင်းတဲ့အရာတွေလားကျွန်တော်တို့အကောင်းဆုံးလို့ထင်ပြီးဝယ်ပေးလိုက်တဲ့အရာတွေကတခါကျရင်တို့တော့မကောင်းဘူးပတ်စံသိရှိတဲ့မိဘတွေကခလေးတွေကိုအလိုလိုက်ပြီးတော့ပစ္စည်းအကုန်ဝယ်ပေးတယ်အဲ့ဒီခလေးကပညာလည်းမတတ်ဘူးပျက်စီးသွားတဲ့အခြေအနေမျိုးကိုကြုံတွေ့ရတဲ့မိသားစုတွေရှိပါတယ်အမေရိကန်နိုင်ငံမှာဆိုလို့ရှိရင် gunman လို့ပြောရနော်ဟာလေခလေးတွေကအဖြစ်ပြက်တစ်ခုဟာအင်မတန်နာမည်ကြီးခဲ့ဘူးတယ်ဟလာအဖေတွေရဲ့ credit card ကိုယူပြီးတော့တနက်စတိုးဆိုင်မှာသွားပြီးတော့ကလေးတွေကတနက်ကိုဝဲဝဲနေအဖေတွေကမသိဘူးငါ credit card ပတ်စံနေရလဲဒေါ်လာအများကြီးရှိတယ်တားတွေလိုချင်တလို့တုံးအဲ့ကလေးတွေကအဲ့ဒီတနက်တွေကိုဂရင်အောင်မှာတင်ထားတယ်ဟလာအားလိုက်ရမှာသွားပြီးတော့လေ့ကျင့်နေအချိန်တန်တဲ့ခါမှာအဲ့တနက်တွေကြောင်းအောင်ယူသွားပြီးတော့ကြောင်းကအတန်းပေါ်တွေအားလုံးကိုအခန်းထဲမှာတနက်နဲ့ပြစ်တဲ့အဖြစ်ပြက်ကအင်မတန်မှဟုကဘာပေါ်မှာလူသားတွေအားလုံး short ဖြစ်သွားတယ်ကျွန်တော်တို့ပေးလိုက်တာပဲအဖေကတော့တားကိုသုံးပြခြင်းလို့သူဘာလိုချင်လဲသူဝဲချင်လဲဒါပေမဲ့ရလိုက်တဲ့သူတွေအတွက်အကောင်းဆုံးသောလက်ဆောင်မဟုတ်ဒီကလေးတွေအတွက်အဖေတွေပေးလိုက်တဲ့သုံးညင်တလောက်သုံးဆိုတဲ့ပတ်စံဟာသူတို့အတွက်မကောင်းတဲ့အံဝင်ခွင့်ကြမှဖြစ်တဲ့လက်ဆောင်ကျွန်တော်အိုဟင်နရီရဲ့ဝိထုလေးကိုပြောခဲ့သလိုပါပဲရလိုက်တဲ့လက်ဆောင်ဟာကောင်းလေးထွက်လဲအဆင်မပြေဘူးကောင်းမလေးထွက်တဲ့အဆင်မပြေဘူးဒါဆိုရင်အကောင်းဆုံးသောလက်ဆောင်ဟာဘာဖြစ်မလဲရှင်မသက်ခရစ်ယာန်ကျမ်းအခန်းကြီး1အပိုင်းငယ်21 22 23မှာလောကကိုဆင်းကြွလာမဲ့သခင်ရှုခရစ်တော်ဘုရားဟာကျွန်တော်တို့ ਨੇ အတူတူရှိမှအီမာနွေလကျွန်တော်တို့ရဲ့အပြစ်တွေအားလုံးကိုခြေဖြတ်ပြီးတော့ကျွန်တော်တို့ကိုကောင်းချီးပေးမဲ့ယေရှုခရစ်တော်ဒီဟုသောကယ်တင်သောအရှင်သခင်ဖြစ်တယ်ဆိုတာကျမ်းစာအားဖြင့်ကျွန်တော်တို့ဒီနေရာမှာသိမြင်နိုင်ပါတယ်။ဒါကြောင့်မလို့ချစ်စွာသောညီကောင်မောင်တို့ဒီနေ့ခရစ်စမတ်ဆိုတာကျွန်တော်ကတော့ကျွန်တော်တို့ရဲ့အသည့်ကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုကျွန်တော်တို့အကောင်းဆုံးသောလက်ဆောင်ကိုပေးရအောင်အဲ့ဒီအကောင်းဆုံးသောလက်ဆောင်ကအီမာနွေလဒီဟုသောယေရှုခုအမိခံတော်မူသောကျွန်တော်တို့နဲ့အတူရှိပြီးတော့ကျွန်တော်တို့ရဲ့အပြစ်ကြွေးတွေအားလုံးကိုဆက်ပြီးတဲ့ဖခင်သခင်ကိုကျွန်တော်တို့အတူတကွဟာကျွန်တော်တို့ရဲ့ခရစ်စမတ်လက်ဆောင်ဖြစ်တခြားသောသူတွေပေးအောင်အဲ့တော့ဒီဖခင်ကိုဘယ်လိုလိုများပေးမလဲဖခင်သခင်ဖြစ်စေခြင်းတဲ့အရာတွေလောကမှာကျွန်တော်တို့ကအကောင်းတွေပေါ်ပေးခြင်းဟာကျွန်တော်တို့ရဲ့အကောင်းဆုံးသောခရစ်စမတ်လက်ဆောင်ဖြစ်တာပေါ့ခရစ်စမတ်လက်ဆောင်လို့ပြောတဲ့ခါမှာကျွန်တော်တို့အမြဲတမ်းကျွန်တော်အရင်တော့လည်းပြောပါတော့ကျွန်တော်ခရစ်စမတ်ဟာစားပွဲတောက်ပွဲတွေကျင်းပကြတယ်ပျော်ရွှင်ကြတယ် music တွေရှိကြတယ်တီးခုန်ကြတယ်ဟလာလက်ဆောင်တို့တွေရှိတယ်ဟလာအလှပစီရင်ထားတာရှိတယ်မီးရောင်စုံတွေရှိတယ်အဲ့ဒီဟာတွေကိုဒီနှစ်မှာကျွန်တော်တို့မလုပ်နိုင်လဲပြဿနာမရှိဘူးကျွန်တော်တို့အဲ့ဒီဟာတွေထက်ကောင်းတဲ့လက်ဆောင်ကိုကျွန်တော်တို့ပေးဖို့အတွက်ဒီနေ့ကျွန်တော်တို့ပြင်ဆင်အကောင်းဆုံးဖြစ်တာပေါ့ဖခင်သခင်အလိုတော်ရှိတဲ့စိတ်ဆင်းရဲနေတဲ့သူတွေကိုနှစ်သိမ့်ချွန်ပေးခြင်းဟာကျွန်တော်တို့ရဲ့ကောင်းဆုံးသောခရစ်စမတ်လက်ဆောင်ဖြစ်ပါတယ်။စားစရာတောက်စရာမရှိလို့ခက်ခဲနေတဲ့သူတွေကိုစားစရာတောက်စရာကူညီပေးကမ်းခြင်းဟာလည်းအကောင်းဆုံးသောခရစ်စမတ်လက်ဆောင်ဖြစ်ပါတယ်။ဖိနှိပ်ခံရတဲ့သူတွေနဲ့အတူတူယက်တည်ပြီးတော့သူတို့ကိုကြွေးမွေးခြင်းသူတို့ကိုကူညီမဆားခြင်းဟာလည်းအကောင်းဆုံးသောခရစ်စမတ်လက်ဆောင်ဖြစ်ပါတယ်။ခွင့်လွှတ်ခြင်းတရားကိုပေးရအောင်ချစ်ချင်းမေတ္တာတရားကိုပေးရအောင်တရားကိုတရားစာနာနားလည်ခြင်းတရားကိုပြီးပြီးတော့မတရားမှုတွေကိုတိုက်ဖြတ်ပြီးတော့အသက်ရှင်ခြင်းဟာဘုရားသခင်အလိုတော်ရှိတဲ့လောကအတွက်အကောင်းဆုံးသောအသက်ရှင်ခြင်းမဟုတ်ဘူးလားဒီနေ့ကျွန်တော်တို့ပြန်လည်ပြီးတော့စဉ်းစားရအောင်အဲ့တော့သခင်ယေရှုခရစ်တော်ဘုရားရဲ့ဒီဘွဲ့နာမနှစ်ခုကိုကျွန်တော်စဉ်းစားကြပါအီမာနွေလာငါတို့နဲ့အတူရှိတယ်ယေရှုမိမိရဲ့လူတွေကိုအပြစ်မှကယ်ချွတ်မည်သူဖြစ်တယ်လို့ကျမ်းစာထဲမှာဖော်ပြထားတယ်လို့သခင်ယေရှုခရစ်တော်ဘုရားကကျွန်တော်တို့ဘဝတော့လှုပ်ဆောင်နဲ့လှုပ်ဆောင်ချက်ကအချိန်ကာလနှစ်ခုရှိတယ်လို့ပဲကျွန်တော်ပြောပြစီပထမတစ်ခုကတော့လောကီဒုတိယတစ်ခုကတော့လောကုတ်တရားဖြစ်ပါတယ်လောကီအကျိုးဆိုတော့ကျွန်တော်လောကမှာအသက်ရှင်စဉ်ကျွန်တော်ရဲ့ဒီခန္ဓာကိုယ်ကြီးအသက်ရှင်စဉ်မှာကျွန်တော်တို့လုပ်ကံဆောင်ရွက်နေတဲ့အမှုရာဖြစ်ပါတယောက်တယောက်ချစ်မြတ်တာထားမယ်တယောက်တယောက်မလှည့်စားဘူးတယောက်တယောက်ကျွန်တော်တို့မတရားမလုပ်ဘူးဟိုနွမ်းပါနေတဲ့သူအားနေတဲ့သူကိုကိုညီမဆာမယ်ဆိုရင်လောကကပိုင်းကြီးမှာဒီဖျားသခင်နှစ်သက်တဲ့အရာတွေကိုကျွန်တော်တို့အကောင့်ထဲပေါ်လောကထဲမှာကျွန်တော်တို့နေထိုင်ပြီးဆိုရင်ဘယ်လောက်ပြောစရာကောင်းနိုင်မလဲ
အဲ့ဒါမှမဟုတ်ဘဲနဲ့ငွေကြေးနောက်ကိုပဲလိုက်နေမယ်အာနာနောက်ကိုပဲလိုက်နေမယ်ဘာလဲကြော်ကြားမှုနောက်ကိုပဲလိုက်ပြီးတော့တခြားလူတွေတော့မလုပ်ငါအောင်မြင်ပြီးတော့ငါကြော်ကြားပြီးတော့ဆိုတော့တကူကောင်းဆန်နေမယ်ဆိုရင်တော့လောကထဲမှာနေထိုင်တာလဲပျော်ရွှင်စရာကောင်းမှာမဟုတ်ပါဘူးအဲ့တော့ပျော်ရွှင်စရာကောင်းတဲ့လောကီချမ်းသာဒီဟူသောလောကမှာတယောက်ကိုတယောက်ဖျားသခင်အလိုတော်နဲ့အညီချွတ်ချင်းမြတ်တာထားခြင်းပေးကမ်းဆွန့်ကြဲခြင်းခွင့်လွှတ်ခြင်းမဆာခြင်းလက်ကမ်းပေးခြင်းအဲ့ဒါတွေလောက်ကိုမဲလောက်ကင်မဲဖော်ဆောင်မဲဆိုလို့ရှိရင်ဒါလော်ကီချမ်းသာကိုကျွန်တော်တို့ကခံစားရတယ်လို့ပြောနိုင်တယ်လို့ပဲယေရှုအမည်နာမဒီဟူသောမိမိရဲ့လူတို့ကိုအပြစ်မှကယ်ချွတ်မယ်ဆိုတဲ့အာမခံချက်ကလော်ကီအာမခံချက်ထက်သူကတဆင့်ကျော်လွန်သွားပြီးတော့နောင်တမလွန်အရေးအကြောင်းကိုပြောတဲ့လောကုတ်တရားအာမခံချက်ဖြစ်တယ်လို့ပဲပြောပြပါစီလော်ကီမှာချမ်းသာကိုခံစားရတယ်လို့လောကုတ်တရားနောင်တမလွန်အရေးမှလဲအာမခံချက်ကိုပေးနိုင်တဲ့ဖရာသခင်ဖြစ်တယ်လို့ပြောပါတယ်ကျွန်တော်တို့ပြုမိခဲ့တဲ့အပြစ်တွေအလုံးတက်လဝါကတိုင်မှာအသေးခံအသွေးသွင်းပြီးတော့ကျွန်တော်ရဲ့အပြစ်များအလုံးတို့ဆီးကျော်ပြီးတော့ကျွန်တော်တို့ကိုကောင်းမွန်ရာပရတိတုဘုံမှာနောင်တမလွန်မှာဖရာသခင်နဲ့အတူထာဝရကာလအသက်ရှင်နိုင်အောင်အာမခံချက်ပေးထားတဲ့လောကုတ်တရားကောင်းကြီးမင်္ဂလာလဲတခါတည်းပါလာတယ်ဆိုတာဒီနေ့ကျွန်တော်တို့ဝမ်းမြောက်စွာခံစားရမှာဖြစ်ပါတယ်။ဒါကြောင့်မလို့ချစ်စွာသောညီကိုမောင်နှမတို့သခင်ရှုခရစ်တော်ဘုရားကိုဒီနှစ်ခရစ်မတ်မှာကျွန်တော်တို့ကကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့မြန်မာသူမြန်မာနိုင်ငံသားတွေကိုပေးမယ်ဆိုလို့ရှိရင်လောကီလောကုတ်တရားနှစ်ဖြာသောကောင်းကျိုးကိုကျွန်တော်တို့ရဲ့တိုင်းပြည်နဲ့တိုင်းသူပြည်သားတွေကခံစားရမှာဖြစ်ပါတယ်။ကျွန်တော်တို့ပေးလိုက်တဲ့ပတ်စံကျွန်တော်တို့ဝယ်ထားတဲ့အကောင်းဆုံးသောလက်ဆောင်တွေဟာသူတို့အတွက်အစဉ်ပြေခြင်းမှပြေပါလိမ့်မယ်။ဒါပေမဲ့သခင်ရှုခရစ်တော်ဘုရားကိုကျွန်တော်တို့ကခရစ်မတ်အလတ်ဆောင်အဖြစ်ပေးမယ်ဆိုလို့ရှင်ရရှိတဲ့သူတွေဟာလောကီလောကုတ်တရားနှစ်ဖြာသောကောင်းကျိုးကိုခံစားရပြီးတဲ့အခါမှာပျော်ရွှင်တဲ့ခရစ်မတ်ကိုကျွန်တော်တို့နဲ့အတူတူဆင်နွှဲဖို့ရန်အတွက်ဘုရားသခင်ဟာအလိုတော်ရှိရဲဆိုတာကိုနားလည်သဘောပေါက်ပြီးတော့ဒီနှစ်ခရစ်မတ်မှာသခင်ရှုခရစ်တော်ဒီဟူသောအီမာနွေလဘုရားယေရှုခရစ်တော်ဘုရားဒီဟူသောလောကီလောကုတ်တရားနှစ်ဖြာသောကောင်းကျိုးကိုပေးဆွနိုင်တဲ့ဒီဖရာသခင်ကိုပဲအကောင်းဆုံးသောလက်ဆောင်အဖြစ်ကျွန်တော်တို့ရာကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာကျွန်တော်တို့ရဲ့မိသားစုတွေကိုကျွန်တော်တို့ချစ်ခင်ရတဲ့မိတ်ဆွေတွေကိုမြန်မာသူမြန်မာနိုင်ငံသားတွေကိုပေးကမ်းကြပါစို့လို့တိုက်တွန်းခေါ်အပ်နေတယ်ပဲဒီနေ့မှာတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဆုံးသက်ရနာပါမယ်ကြားနာတော်သူအယောက်ချင်းစီတိုင်းပေါ်မှာဖရာသခင်ရဲ့ကြွယ်ဝတဲ့ကောင်းချီးမင်္ဂလာရှိပါစေသာရဖရာသခင်သည်သင်တို့အားညီတချင်းကိုပေး၍ဖယားရှင်ထံတော်ဘာ၌ပျော်ရွှင်ခြင်းလက်ဆောင်ကြွယ်ဝပြည့်စုံခြင်းလက်ဆောင်ဖယားရှင်ရဲ့ကြီးစုတော်ကောင်းကြီးမင်္ဂလာတို့သည်သင်တို့ပေါ်၌ကြွယ်ဝစွာသုံးလောင်းတော်မူပါစေသောသုံးပါတစုဖယားဖြစ်တော်မူသောခမည်းတော်သာတော်သတ်ရှင်တော်ဝိညာဉ်တော်ဖယားထံတော်ဘာ၌ထိုစုကျေးဇူးမင်္ဂလာတို့သည်ယနေ့ကြွားရောက်တော်မူသောယနေ့ကြည့်ရှု၍ခွန်အားယူကြသောသာသမီရောက်စီတိုင်းပေါ်သို့ယခုမှစ၍ကာလအစဉ်ဆက်တည့်ရောက်တည်ရှိတည်နေပါစေသောအာမင်